တို့ချင်းခွေပြည့်ရဖျားတခင်နာမတော့တာယူပုံချပါစေ။အာဒီနေ့ဘောတော့အကျွန်တော်တို့အာဒီတင်ခန်းဆောင်မသွားခင်မှာအတူတူကစူတောင်းရအောင်ဝိညာဉ်တော်ဖျားခင်ကိုခေါ်ဖျက်ရအောင်ကျွန်တော်တို့ကိုနားလည်စွာနဲ့ဖွင့်ပြမဲ့သူကဝိညာဉ်တော်ဖျားခင်တာဖြစ်တဲ့ကျွန်မလည်းမဟုတ်ဘူးနော်။ဒီတခါစူတောင်းရအောင်ကြည်မတော်ဖျားခင်ကြီးစွာကိုချီးမွမ်းနေတဲ့ချိန်တိုင်းအတွက်တခင်ကအလုံးလုံးတော်မူပါ။အိုးဝိညာဉ်ဖျားခင်တမီးတို့အထဲမှာအတူရှိတော်မူပါ။ဆလပီယောဖျားခင်တမီးတို့ကိုဖွင့်ပြတော်မူပါ။နားမလည်တဲ့အရာများနားလည်တဲ့ဝန်တို့ကတော့ခုချစ်စီတိုင်းဒီတခင်တမီးတို့ရဲ့အသက်တာထဲမှာစကားပြောမှဖြစ်လို့ကြီးစွာကိုချီးမွမ်းနေ။ဒီမဲ့အသက်တာထဲမှာပြောင်းလဲရမယ့်အရာများပြောင်းလဲပြီးတော့စွန့်ပြရမယ့်အရာများစွန့်ပြပြီးတော့တေချာဖျားခင်တစ်ခါမှမမမမရက်တည်နိုင်ဖွင့်တော်ဝိညာဉ်ဖျားခင်မဆာ၍လမ်းပြတော်မူပါ။ဒီချိန်တိုင်းတခုချစ်စီတိုင်းအတွက်တခင်တို့တို့ထဲမှာစက္ကန့်အနည်းနဲ့ခါတပဘိုင်းဇာတော်တခင်ရှုခနာမကိုအမိပြည့်ဆူတောင်းပါ၏အမေအမေကျွန်တော်တို့ဟိုတစ်ခါတော့ဗောနော်ဟို fellowship ကြောင်းဗောနော်ကျွန်တော်ဝင်ရတယ်ပြီးတော့ဒီတစ်ခါဒီနေ့ဗောနော်ကျွန်မဒီဖျားတခင်ရဲ့နာမတော်ရင်းနဲ့ပတ်သက်ပြီးတော့မဝင်ရချင်တယ်ဗောနော်အဲ့ဆိုကျွန်တော်ဒီနေ့တော့စဉ်းစားကြည့်မယ်နော်နာမတော်ဆိုရဲ့အရာဗောနော်နာဖျားတိုင်းမှာတော့သူ့ရဲ့နာမတော်သူရှိရပဲဗောနော်ဥမာကျွန်တော်တို့အာတခြားတော့ဖျားဗောနော်အမယုံကြည်သူဖျားရဲ့အထဲမှာဆိုလဲအာကျွန်မတို့ကြားဘူးရေပေါ့နော်ကျွန်မပတ်ဝန်းကျင်မှာဆူတောင်းကြည့်ဖရားတို့အာမဟာမြတ်မုန်းကြီးဖရားတို့ရေပေါ့နော်ဒီလိုမျိုးသူရဲ့နာမတွေရှိရေပေါ့နော်အဲ့လိုပဲကျွန်မတို့ဖရားသခင်ကလည်းနာမကြီးအများကြီးပိုင်ဆိုင်တဲ့ဖရားကြီးဖြစ်တယ်ဟာလေလုယာသူကနာမတကာသူရဲ့အထက်မှာသူစိုးစံတယ်လို့ပြောတာဖြစ်တယ်သူမှာနာမအများကြီးရှိတယ်သူကနာမတစ်ခုတည်းနဲ့ရက်တည်တဲ့ဖရားမဟုတ်ဘူးပေါ့နော်သူရဲ့နာမကအာလောကဘတော်မှာဆိုလည်းပြောရဲကောင်းခင်တဲ့မြေကြီးအောက်မှာသူနာမထက်ကြီးမြတ်သောနာမမရှိဘူးလို့ပြောတာဖြစ်တယ်ပေါ့နော်အားကြောင့်လို့ကျွန်မအာဘောတော့ဒီခုပြင်ဆင်လာရဲအာဒီ A to Z ဘောတော့ဖျားကြီးရဲ့နာမ A to Z ကောဆိုတော့အာဒီအင်္ဂလိပ်လိုရော A ကနေ Z ထိပေါ့နော်အများကြီးရောရှိရတယ်ဒါပေမဲ့ဒီထက်ကနေကျွန်မအာဒီ A to Z ကနေပြီးတော့စပြီးတော့မှသွားချင်တယ်ပေါ့နော်အမ်စချင်မှဆိုရင်အာဒီ A ကောပေါ့နော်ကျွန်တော်တို့ A ကိုကြည့်မယ် A ဆိုရင်တော့ Almighty God ပေါ့နော် Almighty God ဖြစ်တယ် Almighty God ကကျွန်တော်အကုန်လုံးသိရပေါ့နော်အနန္တတကုရှင်ဘုရားခင်ဖြစ်တယ်အဲ့ဆိုအနန္တတကုရှင်ဘုရားခင်ဆိုရင်တယောက်လောက်ကသိမလားမသိဘူးအနန္တတကုရှင်ဆိုတော့ဘာကိုပြောရလဲပေါ့နော်အတိတ်ပဲပေါ့နော်အနန္တတကုရှင်ဆိုရင်ကျွန်တော်ပြောပြလို့ရမလားကျွန်တော်ပြောအမေကျွန်မပြောတာကတော့တကူအားလုံးရဲ့အထက်မှာရှိတဲ့တကူပေါ့နော်ဟုတ်တယ်နော်ကျွန်မတို့အာအကယ်၍အခုပေါ့နော်ရုပ်ရှင်တွေပါကြီးမယ်ဆိုတော့ကျွန်မတို့ကအဲ့လိုတကူနဲ့ပတ်သက်ပြီးတော့မှပို့ပြီးတော့မှစိတ်ဝင်စားတာဖြစ်တယ်ပေါ့နော်ဒီလိုရိုးရိုးတာမန်ကားသက်ဒီလိုတကူနဲ့ပြတဲ့ဟာကိုပို့ပြီးတော့မှစိတ်ဝင်စားတာဖြစ်တယ်ကျွန်မတို့ဘုရားသခင်ကလည်းဒီလိုဘုရားသခင်ဖြစ်တယ်နော် Almighty God ဆိုတာကသူကအနန္တတကူရှင်ဖြစ်တယ်အနန္တတကူရှင်ဖြစ်တဲ့အခါမှာသူကသူတို့ဆိုရင်တော့အနန္တတကုရှင်လို့အနေနဲ့သူကပြောတာဖြစ်တယ်ပေါ့နော်။လောကဘက်တော်ကြည့်မယ်ဆိုရင်ဒီမှာကပ္ပဝချံဆက်ခုနှစ်အငယ်၁မှာဆိုကျွန်မတို့ကဖတ်ရအောင်။ထို့နောက်အဗန်ဒီအသက်၉၉နှစ်ရှိသောအခါထာဝရဘုရားသည်အဗရာဟာထင်ရှားတော်မူ၍ငါသည်အနန္တတကုရှင်ဘုရားသခင်ဖြစ်၏။ငါရှေ့မှာသွားလာ၍စုံလင်ခြင်းရှိလော။အာမင်။တွတ်သူတို့ဘယ်လိုမိတ်ဆက်လဲဆိုရင်အနန္တတကုရှင်ဘုရားသခင်လို့ဆိုပြီးတော့မိတ်ဆက်တာဖြစ်တယ်ပေါ့နော်။ဥမာကျွန်မတို့တရားရောင်းနဲ့တွေ့မယ်ဆိုကျွန်မမိတ်ဆက်တယ်ကျွန်မဆက်မအုပ်စင်းနဲ့တွေ့မယ်ဆိုကျွန်မနာမည်ကဘီဘီပါ။အဲ့လိုမျိုးမိတ်ဆက်လို့ဘုရားသခင်ကသူကသူ့ကိုသူအနန္တတကုရှင်ဘုရားသခင်ဆိုပြီးတော့မိတ်ဆက်တာဖြစ်တယ်။အဲ့ဒါကိုကျွန်မတို့ကသူကအာဗရာဟံကသူကအာဗရာဟံကသူကစကားပြောတာဖြစ်တယ်ပေါ့နော်။သူတခင်ကကျွန်မတို့ရခုကိုးကွယ်တဲ့ဘုရားသခင်ဖြစ်တယ်။အာဗရာဟံကိုဘုရားသခင်ကဒီလိုသူကအနန္တတကုရှင်ဆိုတော့အာဗရာဟံတယောက်တည်းတော့ပဲမဟုတ်ဘဲနဲ့ကျွန်မတို့အခုအဘောနော်အာကျွန်တော်တို့လူသားတယောက်ချင်းစီတိုင်းနဲ့သူကအနန္တတကုရှင်ဘုရားသခင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့အာသိရှိရတာဖြစ်တယ်ပြီးလို့ရှိရင်ဘောနော်ယေရမိ30နှစ်ဆက်ခုနှစ်မှာဘောနော်ကျွန်တော်တို့ဖတ်မယ်ယေရမိ30နှစ်ဆက်ခု။အိုးရှင်ထာဝရဘုရားကိုရတိမဟာတကုနှင့်လက်ယုံတော်ကိုဆံ၍ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူပြီးကိုရောမတက်နိုင်သောအရာတစုံတစ်ခုများမရှိပါအာမင်အဲ့ဆိုရင်တော့ဘုရားခင်ကခဏကပြောလို့အနန္တတကုရှင်ဖြစ်တဲ့အခါမှာမတတ်နိုင်တဲ့အရာတစ်ခုမှမရှိဘူးဖြစ်တယ်ပေါ့နော်။တခါကျရင်ကျမတို့ကဒီဘုရားကိုသိရတယ်ဒါပေမဲ့ကျမတို့ကတခါကျရင်100% မယုံကြည်ရဲ့အရာရှိရဲ့ပေါ့နော်။အဲ့အခါမှာဘုရားခင်ရဲ့ဒီဘုရားခင်ရဲ့ဂတိတော်ဒါကလောကဘုရားမှာပေးထားတဲ့ဒီဂတိတော်အပြင်ကျမတို့ကသူဒီအနန္တတကုရှင်မတတ်နိုင်တဲ့အရာတစ်စုံတစ်ခုမှမရှိဘူးဆိုတာကိုကျမတို့ကသိရှိဖို့ရန်အတွက်သိရှိဖို့ရန်အတွက်ဖြစ်တယ်ပေါ့နော်။အာအမဆိုရင်တော့ဒီ
နောက်တစ်ခုကိုပြန်ပြီးတော့မှကြည့်မယ်ဆိုရင်ဘုရားသခင်ရဲ့ဒီနောက်တစ်ခုကျွန်မကြည့်အောင်နောက်တစ်ခုကကျွန်မတို့ယောဘ20:21ကနေ30ပေါ့နော်ကျွန်မတို့ဟို the word ထဲမှာခဏတော့ဖတ်မယ်နော်ကျွန်မယူထားတဲ့ယောဘ20ဒီမှာဆိုယောဘရဲ့အတ္တဓာတ်အပြင်ကျွန်မတို့ကဘုရားသခင်ကဒီအနန္တတကုရှင်ဖြစ်ကြောင်းကိုသူကဘယ်လိုပြောထားလဲဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အတူတူဖတ်ရအောင်ဘုရားသခင်နဲ့အကျွမ်းဝင်ရေးမိထာရောက်ဖွယ်တော့ထိုတို့ပြုမှကောင်းစားခြင်းတို့ရောက်ရလိမ့်မည်နှုတ်တော်ထွက်တရားကိုခံယူ၍စကားတော်ကိုနှလုံး၌တွင်းပါတော့အနန္တတကုရှင်ထံတော်သို့ပြန်လာလျှင်တိဆောက်ခြင်းရှိလိမ့်မည်တဲ့အိမ်မှာဒုစရိုက်ကိုပယ်ရှားလျှင်ရွှေကိုမြေမုတ်ကဲ့သို့၎င်းအော်ဖရီယာရွှေကိုမြေနိုင်ရှိသောကြောက်စိကဲ့သို့၎င်းထားရနိုင်မည်ထိုအခါအနန္တတကုရှင်သည်တင်းဤရွှေကနာတင်း300ငွေပန္နာဖြစ်တော်မူလိမ့်မည်တင်းသည်အနန္တတကုရှင်၌မွေလျော်၍ဘုရားသခင်ကိုဖူးမြော်ရသောခွင့်ရှိလိမ့်မည်သူဆုတောင်းသောအခါနားထောင်တော်မူမည်တစ္ဆာဂတိထားသည့်အတိုင်းတစ္ဆာဝိဖြစ်ရသောအခွင့်ရှိလိမ့်မည်။တင်ကြံစီသောအကြံစီသည်ထမြောက်၍တွားသောသောလနိုင်ပြောင်းချီထွန်းလိမ့်မည်။ပြီး30ဒီဖတ်မယ်နော်။သူတပါးတို့သည်နှိမ့်ချခြင်းကိုခံရသောအခါတင်ကချင်းမြောက်သောအခွင့်ရှိသည်ဟုဆိုရလိမ့်မည်။စိတ်နှိမ့်ချသောသူကိုကယ်တင်တော်မူလိမ့်မည်။အပြစ်မရှိသောသူကိုပင်ကယ်လုံးတော်မူလိမ့်မည်။တေပြုတော်မူတိုက်ရှင်တော်အဖြစ်သူဒီကဲ့သို့ရှင်တို့ရောက်နေပြီဟုမှဆို၏အာမင်ကျွန်မတို့ဒီမှာဆိုရင်ဘောနော်ယောဘဝိသုမာဆိုရင်တော့အာဒီအနန္တတကုရှင်နဲ့ပတ်သက်ပြီးတော့မှအများကြီးတွေ့ရတယ်အခုဖတ်သွားတဲ့အချိန်မှာလည်းသူဆိုရင်တော့အနန္တတကုရှင်ကိုတရားရခိုင်လုံးစိတ်ချတာဖြစ်တယ်ဘောနော်အဲ့ခါမှာကျွန်မတို့အာဒီထဲမှာဘောနော်ကျွန်မတို့လောက်ယောဘထက်စိုးရတူကျွန်မတို့တရားမှမရှိဘူးလို့ကျွန်မခံစားရတယ်ဘောနော်ယောဘဆိုရင်တော့သူ့ကိုဖျားခင်ကဘောနောသူ့အရင်ယုံကြည်တာဖြစ်တယ်။ဆာလန်ကသူ့ကိုနောက်ရှက်တယ်။သူ့ကိုဘောနောစုံစမ်းတဲ့အခါမှာဘောနောသူဒီလိုမျိုးခံတာကိုမှအနာရီပေါက်ပြီးတော့မှဘောနောဒီအိုးချမ်းနဲ့ချီရတဲ့တိုင်အောင်တော့မှသူကဖျားခင်ပုံမှာတစ္ဆာရှိတာဖြစ်တယ်။အခါလေးဘောနောကျမတို့လူသားတွေစဉ်းစားကြည့်ရမှာနော်။ကျမမှအစားဘောနော။တခါကျရင်ကျမလည်းဟာဘောနောကျမဥမာတစ်ခုခုကြောက်လို့ဘောနော။ဥမာကျမ home stay သွားတယ်။ကျမဖျားကြောက်လာတယ်။ bus garden လေးနောက်ကျ miss ဖြစ်သွားတယ်ကျမစိတ်ကြမှာဘောနော။နည်းနည်းတော့တန်ရှင်းတော့တော့ငါဆရာပြပြရဘောနော။ဒါကျမတို့လူသားဖြစ်တဲ့အခါမှာဘောနော်ဒါပေမဲ့ဖျားခင်ကဘောနော်ကျမတို့ကိုဒီယောဘတက်တာအဖြစ်အမြဲအားပေးနေရဖြစ်တယ်ဘောနော်။ယောဘကသူဆိုရင်တော့ဒီလိုအိုးချမ်းနဲ့ချစ်ရဖြစ်တယ်သူ့ရဲ့အနာလေးဘောနော်။အဲ့မှာသူလုံးဝမညည်းသွားဘဲနဲ့သူကအနန္တတကုရှင်ဆိုပြီးတော့သူကစိတ်ချတာဖြစ်တယ်။ပြီးတော့ဒီယောဘဝိတုဒီ20:21မှာဆိုရင်လည်းဘောနော်အငယ်15မှာဆိုရင်သူကအနန္တတကုရှင်20မှာဆိုတဲ့တော့အနန္တတကုရှင်အများကြီးပါတာဖြစ်တယ်ဘောနော်ကျမဒါကိုပြန်ပြီးတော့ဖတ်နေဦးမှာအရင်ပဲဘောနော်ဟိုယောဘအတ္တကကျမအမြဲအရန်အားပေးရဖြစ်တယ်ဘောနော်ကျမတို့အခက်ခဲကြုံတဲ့အခါမှာကျမအနန္တတကုရှင်ကိုမိသွားတာဖြစ်တယ်ဟိုမိသွားတဲ့အနန္တတကုရှင်ဆိုတာတည်ရပြီမဲ့လည်းကျမတို့မိသွားတဲ့အခါမှာမစိတ်ချနိုင်လို့ဖြစ်တယ်ဘောနော်ဒါပေမဲ့သူ့ရဲ့အတ္တမှာဆိုရင်တော့အမြဲတရားရခိုင်တော့ဘုရားသခင်ပေါ်မှာစိတ်ချရဖြစ်တယ်ခက်ခဲနေတဲ့အချိန်မှာပြီသူကအနန္တတကုရှင်ဆိုတာဘာလို့လဲဆိုတော့သူကကောင်းတည်ရာဖြစ်တယ်ဘောနော်အတခြားပြီးထားတဲ့ဟာတွေကလည်းဒီအနန္တတကုရှင်နဲ့ပတ်သက်ပြီးတော့မှပြောထားတဲ့ကျမ်းပိုက်တွေဖြစ်တယ်ကိုကကိုဘောနော်ပြန်ပြီးတော့မှလိလာချင်းလိလာလို့ရပါတယ်ပြီးရင်ဘောနော်ဒီ hand view ဆိုတာဘောနော်ဒီဥပမာဘောနော်ဥမာတစ်ခုကျွန်မအကုန်လုံးတစ်ချက်လုံးလိုက်လို့ချင်ဘောနော်ကျွန်မတို့လက်ညှိုးထောင်ကြည့်တော့ဝေးရနေပြီဆိုထောင်ကြည့်မယ်နော်ထောင်ကြည့်မယ်နော်ထောင်မယ်ပြီးကျွန်မလက်ညှိုးကျွန်မကြည့်ရအောင်နော်ကြည့်မယ်ကြည့်ရခါမှာဘောနော်ကျမတို့ရဲ့ပတ်ဝန်းကျင်မှာအများကြီးလက်ရှိရဲ့လက်ညှိုးလက်ရှိရာဖြစ်တယ်ဘောနော်ဒါပေမဲ့အဲ့လက်ညှိုးကတဖြည်းဖြည်းနဲ့နီးကပ်လာပြီးတော့မှကျမတို့ဒီလက်ညှိုးကိုပဲ focus လုပ်ပြီးတော့ကြည့်မယ်ဆိုရင်အနီးနားရောက်လာရမယ်ဆိုရင်တခြားသောအရာတွေကဝါးသွားတာမမြင်ရဘူးလားမြင်ရတယ်နော်ကျမတို့တခြားသောအရာတွေကဝါးပြီးတော့မှဒီလက်ညှိုးကကြီးနေရမြင်ရတယ်ဘောနော်အဲ့လိုပဲကျမတို့ကဘုရားသခင်အနန္တတကုရှင်ဘုရားသခင်ကိုကျမတို့ကတည့်ရဲ့အခါဘောနော်အဲ့လိုပဲဖြစ်တယ်ဘောနော်ကျမတို့အဝေးမှာဆိုရင်တော့တခြားသောပုံမင်းချင်းကနောက်ရှက်တယ်ကျမတို့အခြေအနေတွေကနောက်ရှက်တဲ့အခါမှာဘောနော်ဒီလက်ညှိုးကပျောက်နေရဖြစ်တယ်ဘောနော်ရှိရောရှိရတယ်မဝဝလေးပဲမြင်ရတာဖြစ်တယ်ဒါပေမဲ့ကျမတို့ခဏပြောလို့ဘုရားသခင်နဲ့ကျမတို့ကနီးကပ်စွာနဲ့အချိန်ယူရတဲ့အခါမှာတစ်ခါသူ့ရဲ့
အလေးလာကိုကျမတို့နားလေလာတဲ့အခါမှာပေါ့နော်အနန္တတကုရှင်ဖျားခင်ကိုကျမတို့ကနိမိတ်ကနေရဲ့အခါမှာသူ့ကိုပို့ပြီးတော့မှရှင်းရှင်းလင်းလင်းသိမြင်နိုင်တယ်ပြီးတော့သူ့ကိုပို့ပြီးတော့မှစိတ်ချမှုရနိုင်တာဖြစ်တယ်ပေါ့နော်ကျမတို့ကဖျားခင်ကဘာလုပ်လဲဆိုတော့ကျမတို့ရှင်းရှင်းလင်းလင်းတွေ့တဲ့အခါမှာပုံဝင်ခြင်းကအရာကြီးကဝါးသွားတာဖြစ်တယ်ကျမတို့ကသူ့ကိုပဲ focus ဖြစ်နေရဲ့အခါမှာတခြားအရာကအခက်ခဲပြဿနာကြီးကဝါးသွားတာဖြစ်တယ်ပေါ့နော်အာတခါလဲကျမလည်းအဲ့လိုမျိုးပဲဖြစ်တတ်တာပေါ့နော်ဟိုတခုပေါ်မှာတက်ပြီးခံမယ်ဆိုကျမလည်းပြီးခဲ့အဖက်ကပေါ့နော်ဒီဟာဖူရမိုင်ကွန်ဖရင့်ကိုလိုက်ချင်တယ်ဒါပေမဲ့ကျမအရင်အခက်ခဲပြည့်တယ်ဆိုတော့ကျမ bus ကလည်းကုန်တော့မယ်ဆိုတာအ6လမှ3လပဲကျန်တော့ရပေါ့နော်ပြီးရခါကျတော့ visa လည်းအဆင်မပြေဘူးဖြစ်တယ်ပေါ့နော်ဒါပေမဲ့ကျမဖျားခင်မလိုက်ရတော့ဘူးလားပေါ့နော်ကျမလည်းမမတီတီနဲ့ဖြိုးဖြိုးမိသားစုကျမပြောကျမမလိုက်ရတော့ရင်လည်းအမောပဲသွားကြပါဘူးနော်ဒါပေမဲ့ဖျားကျမပြန်ပြီးတော့စဉ်းစားကြည့်လိုက်တယ်ကျမ leave လည်းရပြီးတော့ပြီဘာလို့ကျမမလိုက်ရမှာလဲဖျားခင်ကတက်ဆွဲနိုင်တာဖြစ်တယ်ပေါ့နော်ကျမအဲ့ဒါလည်းကျမအိရှာကျမပြောရပေါ့နော်ပြောရခါမှာအာတကယ်ကိုပဲပေါ့နော်ကျမဟိုဘယ်လိုပြောမလဲဖျားခင်အချိန်တိုတင်းမှာပေါ့နော်အဲ့ဒီကျမတို့ည10နာရီတော့မယ်ဆိုကျမဗီဇာကကျမညနေ9နာရီမှယူလို့ရတာဖြစ်တယ်ပေါ့နော်ဒါဖျားခင်ကလုံဆောင်တာဖြစ်တယ်ပေါ့နော်တကယ်ပဲကျမတို့ခင်ဒီခါတူတက်စိတ်ပေါ့နော်ရှိရဲ့ခါမှာဖျားခင်ကကျမတို့အတွက်လမ်းဖွင့်ပေးရဖြစ်တယ်ပြီးတော့သူဘသူလဲဆိုတာပို့ပြီးတော့မှသိရှိစေရဖြစ်တယ်ပေါ့နော်အာအဲဆိုရင်ကျမတို့နောက်တစ်ခုသွားမယ်နော် Almighty God ပြီးတော့မယ်ဆိုနောက်တစ်ခုကဘီပြာဘာဒန်ဘဲကပေါ်တော့ဝင်းထုတ်ထမ်းပေးတဲ့အရှင်ပေါ့နော်အာဝင်းထုတ်ထမ်းပေးတဲ့အရှင်တော့ကမှကျမတို့လူချင်းသွားမယ်ဆိုရင်တော့မှပေါ့နော်အာကျမရဲ့ဝင်းထုတ်ကိုထမ်းပေးမယ်လို့ပြောရဲ့လူရှိတော့ရှိမယ်ပေါ့နော်ဒါပေမဲ့အပြည့်အဝတော့ထမ်းပေးမှာမဟုတ်ဘူးပေါ့နော်တင်းအတွက်တခဏတာခူလုံးဖွေရင်တော့ပဲဖြစ်နိုင်တယ်တရက်တာဖြစ်နိုင်တယ်နှစ်ရက်တာဖြစ်နိုင်တယ်တစ်လဖြစ်နိုင်တယ်တင်းလောကတင်းကိုအနည်းဖြစ်နိုင်တယ်အဲ့လိုမျိုးပေါ့ဒါပေမဲ့ဝင်းထုတ်ထမ်းပေးတဲ့အရှင်ဆိုတာကတော့အာဒီတော့ဘုရားတော်မှာဆိုဖျားသခင်တပါးပဲရှိရဖြစ်တယ်ပေါ့နော်ကျမတို့ကိုးကွယ်တဲ့ဖျားသခင်ကသူကကျမတို့ကိုဂတိပေးထားတယ်သူကကျမတို့ရဲ့ဝင်ထုတ်တွေကိုထမ်းပေးတာဖြစ်တယ်ပေါ့နော်ကျမတို့ကသူကပေါ့နော်ကျမတို့ရဲ့ထမ်းဝင်ထုတ်တွေကိုထမ်းပေးတဲ့အခါမှာပြီးတော့ထမ်းပေးလို့တော့မကဘဲနဲ့သူကဘာဖြစ်လဲဆိုတာကျမတို့ကိုပေါ့ပါစေအောင်ကူညီပေးတာဖြစ်တယ်ပေါ့နော်အဲဆိုရင်ကျမတို့အကုန်လုံးလည်းသိရပေါ့နော်ဖတ်လို့ရလားမသိမတဲ7:28ကနေ29ပေါ့နော်ကျမဝင်ငယ်ရနေချာဘူးရဲ့ကျမ်းပါဖြစ်တဲ့ကျမတကယ်ပဲပြောသွားရုံနဲ့ဝင်လေးရဲ့ပြန်မှန်းတော့သူပေါင်းလုံးကထန်တော့လာကြတော့ငါဒီချမ်းသာပြီးမိနော်အဲ့ကျမ်းပါဖြစ်တယ်ပေါ့နော်ဒီမှာဆိုရင်တော့အာချမ်းသာပြီးလိမ့်ပြီတော့ပြောထားပါဘောနော်ကျမအမြဲပြောရမယ်နှုတ်ဘက်တော်ကချမ်းသာပြီးမိတေချာတဲ့အရာကိုပြောထားတာဖြစ်တယ်ပေါ့နော် yes yes no way ဖြစ်တယ်နှုတ်ဘက်တော်ကသူမှန်တယ်ဆိုရင်လည်းမှန်တယ်ပေါ့နော်သူတရားကိုအပြစ်ဆိုရင်လည်းအပြစ်မဟုတ်ဘူးအဲ့လိုပဲပြောတာဖြစ်တယ်ပေါ့နော်အားကြောင့်ဒီမှာဆိုရင်လည်းအာချမ်းသာပြီးပြီလို့ပြောရအောင်ဘုရားတေချာတဲ့အရာကိုပြောတာဖြစ်တယ်ပေါ့နော်ယေရှုကနေပြီးတော့မှအာကေဘဲသူစီမှာတားတဲ့သူဆိုတော့ကျမတို့တွေကဝင်ထုတ်တယ်ပေါ့နော်သူစီမှာချထားမယ်ဆိုရင်သူကကျမတို့ရဲ့အာကျမတို့ကိုထမ်းပေးတာဖြစ်တယ်ဆိုတာပေါ့နော်ဒီနောက်ကွက်သွားပြီးကျမတို့ကကောင်းကောင်းဝင်ဝင်တွေ့ရှိရတာဖြစ်တယ်ပေါ့နော်ဥပမာဆိုရင်နောက်တစ်ခုပေါ့နော်ကျမတို့ဝင်ထုတ်ရှိရဆိုရင်တော့ဘယ်သူမှဆိုစဉ်းစားကြည့်မယ်နော်ကျမလည်းဝင်ထုတ်ရှိအကုန်လုံးဒီမှာထိုင်နေတဲ့သူလည်းရှိမယ်ဆိုတော့ကျမယုံကြည်ရယ်ဝင်ထုတ်ရှိရဆိုရင်တော့ကျမတို့မစိုးရိမ်ဘူးလားစိုးရိမ်တယ်နော်တခါကျမတို့အရှိမာလာနေပြုံးနေပြီပဲစိတ်ထဲမှာစိုးရိမ်တဲ့အချိန်တွေကအများကြီးရှိမယ်လို့ကျမခံစားရတယ်နော်ကျမဆိုရင်လည်းပေါ့နော် main ကလေးဆိုပို့စိုးမယ်နဲ့နော် main ကလေးဆိုကျမကပို့ပြီးတော့စိုးရိမ်စိတ်ကြီးရယ်ပေါ့နော်ကျမတို့မိသားစုအားဖြင့်လားကျမတို့သူစုတယောက်အားဖြင့်လားကျမတို့ရဲ့အနာဂတ်အတွက်လားပေါ့နော်စိုးရိမ်တဲ့တခါဘာဖို့တောင်မှစဉ်းစားပြီးတော့မှပို့ပြီးတော့မှစိုးရိမ်တာပေါ့နော် main ကလေးအားယောက်ျားလေးထောက်ပို့ပြီးတော့မှငါးဆလောက်ပို့ပြီးတော့စဉ်းစားနိုင်တာဖြစ်တယ်ပေါ့နော်ကျမတို့ကစဉ်းစားယောက်ျားလေးရောတိတ်မစဉ်းစားဘူးပေါ့နော်ဒါပေမဲ့ main ကလေးကဆိုရင်တော့ပို့ပြီးတော့စဉ်းစားရယ်ပို့ပြီးတော့စိုးရိမ်တာဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီလိုဝင်ထုတ်ရှိတဲ့အခါမှာစိုးရိမ်တဲ့ဆိုတာလေဖခင်ကတည်ရယ်ပေါ့နော်တည်ရယ်အခါမှာကျမတို့ဒီတစ်ပေငါခွန်ခွန်ရှိကျမတို့ခွန်တစ်ကိုဖတ်မယ်ပေါ့နော်တစ်ပေငါခွန်စဉ်းပြလာတယ်အစ်မဖလာနေနော်တပေငါခေါ်မှာအာဒီနို့ကိုတင်းနေကြည့်ရှုတော်မူတော့ကြောင့်ဒီနို့နိုင်ဆိုရင်ချင်းမှုရှိသမျှတို့ကိုကိုလိုနိုင်အနန္တလော့အာလော့ဆိုတာကအမိန့်ပေးထားတာဖြစ်တယ်ပေါ့နော်ကျွန်တော်တို့ဆိုရင်တဲ့အရာတွေကိုအာကိုလိုမှာပဲအနန္တဖွေရတဲ့အမိန့်ပေးထားတာဖြစ်တယ်ပေါ့နော်တပေ
တပင်းငါခုံကပြောထားတယ်ခဏဝါပြောကျွန်တော်ဝင်ထုတ်ဒီကရှိရခါမှာသူ့စီမှာပဲအနံ့ဖို့သူ့စီမှာပဲချထားဖို့ကိုကျွန်တော်ကိုခွန်အားပေးထားတာဖြစ်တယ်ပြီးရခါကျရင်ဘောနော်ဒီစာလန်60 60နှစ်ငွေရှိကိုတူတူဖတ်ကြရအောင်အိုလူများတို့ဖျားသခင်၌အစင်မပြတ်ခိုလုံကြသောစိတ်ချရော၌စိတ်နှလုံးကိုဖွင့်ပြကြသောဖျားသခင်သည်ငါတို့ခိုလုံရာဖြစ်တော်မူ၏အာမင်အဆင်အင်္ဂလိပ်လိုကြတော့သူက God is a refuge for us ဘာလို့အဲ့လိုရေးထားတာဖြစ်တယ်ဘောနော်ဖျားသခင်ကကျွန်တော်တို့ရဲ့ခိုလုံရာဖြစ်တယ်ဥပမာဆိုဘောနော်ကျွန်တော်တို့ခိုလုံရာခဏကလည်းပြောရပါဘောနော်လောက်ကမှာဆိုတော့ကျွန်တော်တို့ခိုင်ကြရင်ပေါ့နော်အကောင်လဲကြောင်းမယ်ထင်တယ် insurance ပေါ့နော်အဲ့လိုအာမခံပေါ့နော်ဥမာအခုနောက်ပိုင်းဆိုရင်တော့တင် life insurance မကောက် car insurance တင်မှာပါရှိသည်များအကောင်လို insurance လောက်ရတာဖြစ်တယ်ပေါ့နော် phone insurance လောက်ရတာဖြစ်တယ်ရှိရဖြစ်တယ်ပေါ့နော်လုတ်ချင်တော့ရတယ်ပေါ့နော်ပဲ insurance ကပို့ပြီးမှဟိုစိတ်ချဖို့ရတဲ့ပေါ့နော်ပို့ပြီး secure ဖြစ်ဖို့ရတဲ့ cover လုပ်ပေးရဖြစ်တယ်ဥမာတင် phone ကမိုင်ဖုန်းကြီးဆိုအခုရှိရပါတော့ဒီတနေ့ဒီမှာပြတ်သွားမယ်ဆိုရင်တော့အစ်စ်ပြန်ရဖို့ပေါ့နော်အဲ့လို insurance တွေကိုပေါ့နော်ကျွန်တော်တို့တွေ့ရတယ်ပေါ့နော်ပြီးကင်မရာအစ်စ်တစ်လုံးဝယ်နေတော့မှပေါ့နော်အဲ့ဒီကင်မရာရဲ့ insurance ကပေါ့နော်ကျွန်တော်တို့ရှိရဖြစ်တယ်ပေါ့နော်အဲ့အကြောင်းလို့လောကမှာဆိုတော့ဒီလိုအာမခံချက်တွေကပေါ့နော်ကျွန်တော်တို့ဒါပေမဲ့ဒီအာမခံချက်တွေကတကယ်ပဲကျွန်တော်တို့ကိုအာမခံပေးသလားပေါ့နော်အဲ့ဒါကိုဒီမှာဆိုတော့ဖျားခင်ကတည်တည်ချာပြောထားတာ God is a refuge for us ပေါ့နော်ကျွန်တော်ကတခါကြိုက်ကျွန်တော်တို့ထင်မယ်ဒီနိုင်ငံကကျွန်တော်တို့ကိုအာမခံချက်ပေးရဲ့ဟိုနိုင်ငံကကျွန်တော်တို့အာမခံချက်ပေးရဲ့လို့ထင်မယ်ဒါပေမဲ့တကယ်တမ်းအာမခံချက်ပေးရဲ့သူကတော့ဖျားခင်တပားလဲတာလည်းဖြစ်တယ်ပေါ့နော်ထို့အရှင်ကိုကျွန်တော်တို့တည်ချင်အဖြစ်ကျွန်တော်တို့ကတရားပါဆန်သူစီမှာအာမခံချက်ကိုရယူနိုင်တာဖြစ်တယ်ပေါ့နော်အာကျမတို့ဒီအဲ့လိုမျိုးပြောချာအာမခံချက်အာမခံတဲ့ဟာရတယ်မကောင်းတာတော့မဟုတ်ပါဘူးကောင်းမှာဒါပေမဲ့သူ့မှာ limit ရှိရပေါ့နော်ကျမတို့ကအာကျမတို့လည်းကြောက်မှာပါတခါကြောက်လို့ဒီအာမခံကုမ္ပဏီကတချို့ဆိုဒီဝါဒီခံသွားရပြီပါပေါ့နော်အဲ့ဆိုရင်တင်ကနှစ်နဲ့ချီပြီးတော့မှပေးထားအရာတွေကလုံးဝဆုံးရှုံးသွားတာဖြစ်တယ်ပေါ့နော်ကျမလည်းကြောက်ဝယ်ချို့ insurance တွေကအသက်ငယ်တုန်းကလုပ်ရင်ပို့ပြီးတော့မှတင်ကိုအာမခံနိုင်တာပေါ့နော်အတက်ကြီးမှလုံးတော့ပူပြီးဈေးကြီးသွားတာမျိုးပေါ့နော်အဲ့လိုမျိုးပေါ့ဒါပေမဲ့တကယ်တမ်းအာမခံပေးရတူတာတော့ကျွန်တော်တို့ရဲ့ဘုရားသခင်နာနဲ့ဖြစ်တယ်ပေါ့နော်သူဘုရားရှင်ကိုကျွန်တော်ကသိရှိချင်အောင်ပြီးကျွန်တော်ရဲ့တဘဝတာလုံးကသူ့စီမှာပေါ့နော်ကျွန်တော်ကခိုလုံလို့ရတာဖြစ်တယ်အမြဲမပြတ်ခိုလုံလို့ရတာဖြစ်တယ်ပေါ့နော်အာပြီးရင်နောက်ထပ်တစ်ခုပေါ့နော်ယေမိ29 7အဲ့ဒါကိုလည်းကျွန်တော်တို့အကုန်လုံးအာကြားဘူးတာဖြစ်တယ်ပေါ့နော်အာတရားတော်ကဖတ်ပြီးလို့ရမှာမသိဘူးဒီအနေမရှာတော့ဘူးလေဒီမိနစကုစတိတဖန်ပေတော်မူဒီကာလာဒီသင်တို့ကိုအကျိုးနည်းစေခြင်းကကျန်စီသောကြံမဟုတ်ပဲသင်တို့ဒီပြောနေသောအကျိုးကိုရမည်ကြောင့်ယေဝစေခြင်းကသာသင်တို့ကိုကျန်စီသောကြံတို့ကိုမှတည်၏အာမင်ကျမတို့ရဲ့မျော်လင့်သောအကျိုးကိုရဖို့ရန်အတွက်ပေါ့နော်ကျန်စီသောအကျံဖြစ်တယ်ဆိုတာကိုတည်ဤလို့ပြောတာဖြစ်တယ်ပေါ့နော်တကယ်ပဲကျမတို့ဘာကိုမျော်လင့်လဲဆိုတာကိုဖျားခင်တည်ရဖြစ်တယ်ပေါ့နော်ဒီချက်ပိုက်တော့ဒီတိုင်းနဲ့တည်မယ်လို့ကျမယုံကြည်ရဲ့တခါကျမတို့မျော်လင့်တဲ့အရာနဲ့ဖျားခင်မျော်လင့်တဲ့အရာနဲ့ကတော့လဲဖြစ်နိုင်တာဖြစ်နိုင်တယ်ဖြစ်တယ်ပေါ့နော်ကျမတို့မျော်လင့်တာကတခါကျမတို့ကိုပို့ပြီးတော့ဝင်ထုတ်ပြန်နိုင်တာဖြစ်တယ်အဲ့ခါဆိုရင်ဖျားခင်ကသူရဲ့နီလန်တိုင်းကျမတို့ကိုပြန်ပြီးတော့မှပြုတ်ပြင်ပေးရဖြစ်တယ်ပေါ့နော်အဲ့အားဖြင့်ကျမတို့ရဲ့ဝင်ထုတ်တွေကိုပော့စီတာဖြစ်တယ်ပေါ့နော်အဲ့အားဖြင့်ကျမတို့ရဲ့ဒီဘာဒဘဲကကိုကျမတို့တင်ယူရတာဖြစ်တယ်ပေါ့နော်တခြားသောနောက်ဘက်တော်ဒီကိုကျမအမှားတော့ရေးထားပေးရပေါ့နော်အချိန်ရရင်တော့အဲ့ဆိုရင်ကျမတို့ဒီရရင်မရရင်ကျမနောက်တစ်ခုတိုင်းဟုတ်နော်ဟုတ်ပြီအဲ့ဆိုရင်ကျမတို့ဒီစာလန်139မှာဆိုလည်းအများကြီးပြောတာဖြစ်တယ်ပေါ့နော်အဲ့တစ်ခါလုံးမှာဆိုလည်းကျမတို့ကိုအမိ1တင်းမှာအစတိရဖျားကြည့်ပြီးတယ်ကျမတို့ရမစုံနေသေးတဲ့အလုံးထွေးကိုလည်းသူကဖန်ဆင်းပြုပြင်တာဖြစ်တယ်ပေါ့နော်အာပြီးနောက်တစ်ခုတိုင်းအောင် creator God see God ပေါ့နော်creator god ကဖန်ဆင်းရှင်ဘုရားသခင်ဖြစ်တယ်။ကျမအရင်ကြိုက်တယ်ဖြစ်တယ်ပေါ့နော်။ဒီဖန်ဆင်းရှင်ဘုရားသခင်ပေါ့နော်။ဘာလို့လဲဆိုတော့လေကျမတခါကကြားဖို့ပေါ့နော်။အခုလူတွေလည်းသိမှာပါ။အဲ့လူပညာတယောက်ဆိုရှင်ပေါ့နော်။သူဆိုယုံကြည်တယ်လို့မျိုးကြည်လို့ဖြစ်သွားတဲ့အခါမှာပေါ့နော်။ကျမကြားဖို့အဲ့နဲ့သူ့ကိုပေါ့နော်ဒီပြည့်တည်ရိုက်ဖို့ပေါ့နော်။ဓမ္မပြည့်တည်ရိုက်ဖို့သူ့
ကန်းလိုက်တဲ့ခါမှာသူကမရိုက်ဘူးဖြစ်တယ်ဘောနော်ဒါပေမဲ့သူပါသူမရိုက်တဲ့ခါမှာဘောနော်သူသူ့ကိုဘောနော်အဲ့သူရဲ့အရင်ကပါစတာဟောသူ့ကိုပြောလဲဆိုတပီဘောနော်တင်းကိုဘောနော်ဖန်ဆင်းတဲ့ဖျားသခင်ဘောနော်ပြီးတော့ကောင်းကင်နဲ့မြေကြီးရင်းနဲ့တွေကိုဖန်ဆင်းတဲ့ဖျားသခင်ကိုအောင်းမိပါလို့သူ့ကိုပြောတာဖြစ်တယ်ဘောနော်ခိုင်ချိုင်ချမလို့ကကိုယ့်ရဲ့ဖန်ဆင်းရှင်ကိုဘောနော်မအောင်းမိရောဘူးမတိရောဘူးဆိုလို့ရှိရင်ဒါကတော်တော်ကြောက်စရာကောင်းတဲ့အခြေအနေဖြစ်တယ်ဘောနော်ကျမတို့ကိုယ်တိုင်ကျမတို့လုံနိုင်တယ်ဆိုတာဖြစ်လာတယ်ဘောနော်ဖန်ဆင်းရှင်ကကျမတို့ဘုရားသခင်ကကျမတို့ဖန်ဆင်းရှင်ကဘုရားမဟုတ်တော့ဘူးဆိုလို့ရှိရင်ကျမအကုန်တက်ဆွတ်နိုင်တယ်ကျမဘာမှမဆိုလုံနိုင်တယ်ကျမဘောနော်ပညာတက်တယ်ကျမအကုန်လုံးလုံနိုင်အဲ့လိုဖြစ်လာတယ်ဘောနော်အဲ့ဒါကတကယ်ကြောက်ဖို့ကောင်းတဲ့အတ္တဒါဖြစ်တယ်ဘောနော်ဘာဖြစ်လဲဆိုရင်တော့အာဒံနဲ့ဧဝကလည်းအေဒင်ဥယျာဉ်ကနေကြဆင်းတာဒီအရာအကြောင်းလိုပဲဖြစ်တယ်ဗောနော်ဖတ်သူတို့ဖန်ဆင်းထားတဲ့ဘုရားသခင်အလိုနဲ့အညီသူတို့ကဗောနော်အတတ်မရှိမဲနဲ့ဗောနော်ဒီအတီးကိုစားတဲ့အခါမှာသူတို့ဖန်ဆင်းရှင်နဲ့တူချင်တယ်သူတို့ကိုဖန်ဆင်းတဲ့သူနဲ့တူချင်တဲ့အတွက်သူတို့ကစားတာဖြစ်တယ်ဗောနော်အဲ့အားဖြင့်သူတို့ကကြရှုံးတာဖြစ်တယ်ဗောနော်အဲ့ကြောင့်မို့ကျွန်တော်ကဖန်ဆင်းရှင်ကိုမေ့သွားပြီဆိုတာနဲ့ကျွန်တော်တို့ကတကယ်ပဲအရန်ကိုကြောက်ဖို့ကောင်းတဲ့အတ္တတာဖြစ်တယ်ဗောနော်ဥပမာဆိုရင်ဒီဖန်ဆင်းရှင်ရဲ့အလိုတော်အတိုင်းအသက်မရှင်ရင်လည်းဒါကျမတို့ရဲ့အကြောက်ဖို့ကောင်းတာဖြစ်တယ်ဥမာဆိုရင်ပေါ့နော်ဒီကျမခိုင်ထားတဲ့လက်ခဲကဘောပံပေါ့နော်ဒီဟာကိုကျမတို့ကဘာအတွက်ဟိုပြီးထွင်ထားရလဲဆိုရင်စာရေးဖို့အတွက်ဒီထင်မှာဖြစ်တယ်ပေါ့နော်ဒါကကျမကခဏနေသမင်းစားရဲ့ခါမှာဇွန်းနေလဲတတုံးလို့ရတာမဖြစ်ဘူးမရအောင်နော်ကျမဇွန်းနေတတုံးလို့မရအောင်ဖြစ်တယ်ဒါကကျမဇွန်းနေတတုံးရင်ဒါတခုခုမှားတာပဲပေါ့နော်ပြီးရင်ဒါကကျမကိုပြန်ပြီးတော့ဒုက္ခပေးနိုင်တယ်ပေါ့နော်အဲ့လိုပဲကျမကဖန်ဆင်းထားတဲ့ကျမတို့ကဖန်ဆင်းထားတဲ့လူကလည်းဖန်ဆင်းရှင်ရဲ့အလိုတော်အတိုင်းပဲအသက်ရှင်ရတာဖြစ်တယ်ပေါ့နော်အာဖန်ဆင်းရှင်ရဲ့အလိုတော်အတိုင်းအသက်မရှင်တဲ့အခါမှာဆိုရင်အမားရွေးတွေဖြစ်နိုင်တာဖြစ်တယ်ကျမတို့စိတ်ချအသက်ရှင်တဲ့အခါမှာဆိုရင်တော့အမားရွေးတွေဖြစ်နိုင်တာဖြစ်တယ်ပေါ့နော်ဖန်ဆင်းရှင်ကကျမတို့ကိုသူ့ကိုကိုးကွယ်ဖို့အတွက်သူ့ရဲ့နိုင်ငံတော်အတွက်သူ့ရဲ့ဘုန်းတော်အတွက်ကျမတို့ကိုအသက်ရှင်ဖို့အလိုရှိတဲ့အခါမှာကျမတို့ထိုအတ္တတိုင်းပဲအသက်ရှင်ခွင့်ရတဲ့ဘောနော်ဘုရားရှင်ကနှစ်တတာဖြစ်တယ်။အဲဆိုရင်ကျမတို့ဘောနော်ဒီတခုလောင်းတော့ဘတ်တော်ကြည့်ကြည့်အောင်နော်။အဲဆိုရင်ကဘာဦးချင်းတစ်မှာဆိုကျမအကုန်လုံးသိရနော်ဒီတစ်ခါဖတ်ကြည့်အောင်။အစောဦးလိုက်ဘုရားသခင်ကြီးကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူ၏။အာမင်။ဒါသူရဲ့ပထမအဆုံးဖန်ဆင်းခြင်းအရာဖြစ်တယ်ဗောနော်ဆက်လက်ပြီးတော့မှကျွန်တော်ဖတ်ကြည့်အောင်ဟေရှာယ40:28ဗောနော်ထာဝရဘုရားသည်အစီအမြဲတည်တော်မူသောဘုရားသခင်ဖြစ်ကြောင်းကို၎င်းမြေကြီးဆုံးတိုင်အောင်ဖန်ဆင်းတော်မူသောအရှင်ဖြစ်ကြောင်းကို၎င်းမောတော်မူခြင်းပင်မတော်မူခြင်းမရှိစိတ်မကုံနိုင်သောဉာဏ်နှင့်ပြည့်စုံတော်မူကြောင်းကို၎င်းပင်သည်မတိမကြမှုတော်အာမင်ပြည့်စုံအောင်ဆက်တစ်ခုဖတ်ကြည့်အောင်ယောမ1:20ဘေဒိုဒီမူကဖန်ဆင်းတော်မူသောအရာများကိုထောက်ရှုသည့်ဖြင့်ထာဝရတကူတော်နှင့်ထာဝရဖြစ်တော်တည်ဟုသောညဉ့်မြင်မရသောဘုရားသခင်၏အရာတို့သည်ဥပါတိတိကာလမှစ၍ထင်ရှားလျက်ရှိကြ၏ထို့ကြောင့်သူတို့သည်ကိုယ်ဖြစ်ကိုယ်မဖုံးနိုင်ရာအာမင်ဖျားခင်ကအရာခက်သိမ်းကိုတိရဖြစ်တယ်ဗောနော်ဖန်ဆင်းထားတဲ့အတွက်သူကကျမတို့ဖုံးကွယ်ထားလို့တခုမှမရအောင်ဖြစ်တယ်ဗောနော်ကျမတို့တယောက်တည်းရှိရဲ့ချင်းလုတ်ခဲ့ဟာလားပြီးရင်လူအများနဲ့လုတ်ခဲ့ဟာလားကျမတို့စိတ်ထဲမှာဖြစ်နေတဲ့အရာလည်းသူကအရာခက်သိမ်းကိုသူကတိရကြောင်းလို့ဗောနော်အာသူကသူဖန်ဆင်းထားကြောင်းကိုသူကအရာခက်သိမ်းကိုသူတိရဖြစ်တယ်ကျမတို့နောက်ထပ်တစ်ခုကိုဖတ်ကြည့်မယ်ဗောနော်နောက်ထပ်တစ်ခုအထက်တစ်ခုမှာဆိုရင်ဒီသနာစနစ်တစ်ပေါ့နော်ငါနေရမပြောဘူးဆိုရတော့ကာလဒီမနီသို့တော့ကာလမရောက်ပြီအခုအသက်ပြူစင်ခါတင့်ကိုဖန်ဆင်းတော်မူသောအရှင်ကိုအောက်မေ့လောနေအလင်းလာတဲ့ချေလူကွေ၍မိုးရွာပြီးမှအထက်ထက်ရွာတက်သောကာလမရောက်ပြီအောက်မေ့လောအာမင်ကျမတို့ကဘယ်အချိန်မှာကျမတို့ကဒီကျမတို့ဖန်ဆင်းတဲ့အရှင်ကိုအောက်မေ့ရမလဲဆိုရင်ဒီအသက်ပြုစဉ်ရွယ်ပေါ့နော်ဒီအရွယ်ဖြစ်တယ်ကျွန်တော်အခုလက်ရှိပေါ့နော်ဒီအရွယ်မှာကျွန်တော်တို့ကိုဖန်ဆင်းတဲ့အရှင်ကိုအောက်မေ့ဖို့ရတဲ့ဒီသနာဆရာကနေပြီးတော့မှကျွန်တော်တို့ကိုတိုက်တွန်းထားတာဖြစ်တယ်ယေရမိ33:3ကျွန်တော်အကုန်လုံးသိရပေါ့နော်ဒီမှာဆိုလို့ရှိရင်အာဒီဘုရားသခင်ကသူအာအီမှုကိုပြုတော်ဖရာအီမှုကိုဖန်ဆင်းစီရင်တော်ဖရာပေါ့နော်ယေဟောဝါအမိရှိတော်ထာဝရဖရာမိန်တော်မူဒီကငါ့ကိုခေါ်တော့ငါသူမီကြီးတော့အရာတင်မတိနိုင်အောင်နည်းနည်းတော့အရာတော့ငါပြပြီပေါ့နော်ဒီမှာဆိုရင်ကျွန်မတို့လည်းတစ်ခါကြရအောင်ကျွန်မတို့ဆူတောင်းတဲ့ခါမှာ
ဒီနှုတ်ဘက်တော်အားချင်းပေါ့နော်ကျွန်တော်ဆွဲကြိုက်ပြီးတော့ဆူတောင်းတယ်ပေါ့နော်ဒီမှာဆူဖြားခင်ကအကုန်တိတယ်လို့ပြောထားတယ်ဒီအမှုကိုလည်းသူကပြုတ်ရဲ့ဒီအမှုကိုလည်းသူကဖန်ဆင်းစီရင်တယ်လို့ပြောကြအောင်လို့သူဒီအရာခက်တဲ့ကိုသိရှိတဲ့ဘုရားဆိုတာဒီမှာကျွန်တော်တို့တွေ့ရှိရတာဖြစ်တယ်ဆက်လက်ပြီးတော့မှတမန်ဆက်ခုနှစ်24ပေါ့နော်ကျွန်တော်တို့ကဖတ်ကြည့်အောင်လောကဓမ္မစာ၍လောကဓမ္မ၌ရှိကြပြတော့အရာတို့ကိုဖန်ဆင်းတော်မူသောဘုရားသခင်သည်ကောင်းကင်နှင့်မြေကြီးကိုအစိုးရတော်မူသောအရှင်ဖြစ်၍လူတို့လက်ဖြင့်လှုပ်တော်ပိတ်မှန်၌ခြေဝတ်တော်မူသည်မဟုတ်ဆက်ထပ်မယ်ဆိုရင်တော့ဒီဘုရားကကျွန်မရဲ့နှလုံးသားထဲမှာနေရဆိုတဲ့အရာပေါ့နော်တွေ့ရှိရဖြစ်တယ်ဒီမှာဆိုရင်အဓိကပြောရှင်တာဆိုရင်သူကလောကဓာတ်ကိုဖန်ဆင်းတယ်ဆိုတော့ကျွန်တော်လည်းသိပြီးသားဖြစ်တယ်ပေါ့နော်ဗျာအာဒီကောင်းကင်နဲ့မြေကြီးကိုသူကဖန်ဆင်းတဲ့အရှင်ဖြစ်ချောင်းပေါ့နော်ဒီ creator god အချင်းကျွန်တော်တို့တွေ့ရှိရတာဖြစ်တယ်အာပြီးပေါ့နော်ကျွန်တော်တို့နောက်တစ်ခုကိုသွားကြည့်အောင်နော်ဆင်ပြေအဲ့ဒီနောက်တစ်ခုမှာဆိုရင်တော့ပြာဒိတ်47ပေါ့နော်ကျွန်မတို့တကဖတ်ကြည့်အောင်။အိုသာဝဗျာကိုတော်ဒီခက်သိမ့်သောအရာတို့ကိုဖန်ဆင်းတော်မူပြီးထိုအရာတို့ဒီအလိုတော်ကြောင့်ဖြင့်ဖန်ဆင်းလဲရှိကြပါ၏။ထိုကြောင့်ကိုတော်ဒီဘုံအထွေတကူတော်ကိုခံစားထိုက်တော်မူ၏ဟုလျှောက်ဆို။ပလင်တော်ရှိ၌မိမိတို့တွေဖူများကိုချထားကြ၏။အာမင်။ကျွန်မတို့ဘာလို့သူကအကုန်လုံးကိုဖန်ဆင်းတဲ့ဘုရားသခင်ဖြစ်တယ်။ခါကြိုက်ကျွန်မတို့ကအာဘုရားသခင်ကို question ထုတ်တယ်ပေါ့နော်။ကျွန်မတို့တခုခုအခက်ခဲကြုံတာဘုရားသခင်ဒါမသိဘူးလားပေါ့နော်။မသိဘူးလား။ကျွန်မတို့ကအခုလက်ရှိကိုပဲမြင်ချင်တာပေါ့နော်။ချက်ချင်းလှုပ်ပေးရအဲ့လိုမျိုးပေါ့နော်။ဒါပေမဲ့ဘုရားသခင်ကကျွန်မတို့ကိုအဲ့ဒီအထဲမှာပေါ့နော်။သူကဘယ်သူလဲဆိုတော့ပို့ပို့ပြီးတော့မှသိစေတဲ့ဘုရားသခင်ဖြစ်တယ်ပေါ့နော်။သူ့ကိုပို့ပြီးတော့မှကျွန်မတို့ကခိုလုံဖို့ရင်သူ့ကိုပို့ပြီးတော့မှအားကိုးဖို့ရင်တဲ့ပေါ့နော်။ဘုရားသခင်ကကျွန်မတို့ကိုအာတင်ပေးရဖြစ်တယ်ပေါ့နော်ဒီအဲမဲ့အဲ့ခါမှာကျမတို့ဝင်ခံရတာဖြစ်တယ်ကျမတို့ complain တက်တဲ့အစားကျမတို့ကချီးမွမ်းရတာဖြစ်တယ်ကျမတို့ဝင်ခံရတာဖြစ်တယ်ဒီ pension ဖျားခင်ကကျမတို့ရဲ့အရာခက်တဲ့ကိုတီးရဖျားခင်ကျမတို့ကဝင်ခံရတာဖြစ်တယ်ပေါ့နော်ဒီအာနောက်တစ်ခုကပေါ့နော် pension ဖျားခင်ကိုပေါ့နော်ဒီလိုမျိုးမိပြီးပေါ့တော့မှကြာရှုံးသွားတဲ့နောက်တစ်ယောက်ကအာစာတန်ဖြစ်တယ်ပေါ့နော်သူကိုယ်ကဖန်ဆင်းရှင်ဘုရားသခင်ရဲ့ဘီနာမှာနေရတကယ်ပဲအကြီးဆုံးသောကောင်းကင်တမန်လို့ပြောတာဖြစ်တယ်ပေါ့နော်သူကိုယ်ကတကယ်ကောင်းကင်တမန်ဖြစ်တယ်ဘုရားခင်ကိုသူကချီးမွမ်းရမယ်ချီးမွမ်းရမယ်ဒါပေမဲ့သူကအာချီးမွမ်းရမယ်အစားသူကသူကိုယ်ဒီဘုရားသခင်ရဲ့နေရာမှာနေချင်တာဖြစ်တဲ့အခါမှာပေါ့နော်သူ့ကိုဘုရားသခင်ကလုံးဝချလိုက်တာဖြစ်တယ်ပေါ့နော်အဲအားဖြင့်ကြရှုံးသွားတာဖြစ်တယ်သူအတက်တာဆိုလဲပေါ့နော်ဒီအားဖြင့်ကျမတို့ကအမြဲကျမတို့ကိုဖန်ဆင်းတဲ့သူကဘုရားသခင်ဖြစ်ကြောင်းပေါ့အမြဲမမိပြီးတော့မှဖန်ဆင်းရှင်ဘုရားသခင်ကိုအောက်မိပြီးတော့မှအသက်ရှင်ဖို့ဖြစ်တယ်ဒီပေါ့နော်ဒီအိစမာအနေနဲ့ပေါ့နော်ဒီတိတ်ပံပညာရှင်နဲ့ဘုရားသခင်ကြားဘူးကြလားမသိဘူးအရင်တော့ပေါ့နော်တစ်ခါတော့ဒီတိတ်ပံပညာရှင်နဲ့ဘုရားသခင်နဲ့ကပေါ့နော်ဒီပြိုင်တယ်ပေါ့နော်ပြိုင်တယ်သူကဘယ်မှာဒီမှာပြရှာအခုအရန်ထုံးကားပါเนาะကျွန်တော်တို့လည်းတည်ရကျွန်တော်တို့အာ ਨੇ ပဲတည်တည်မှာပါเนาะ engineer ဖြစ်စေကျွန်မရေးတဲ့ပဲတည်တည်မှာတိပ္ပံပညာအရန်ကိုထုံးကားတာဖြစ်တယ်ပေါ့เนาะအဲ့ခါမှာတိပ္ပံပညာရှင်ကပြီးပါဟုတ်ပြီပါเนาะဖျားခင်ကပေါ့เนาะစပွဲလုပ်မယ်ပေါ့စပွဲလုပ်မယ်သူကအကောင်းဆုံးတိပ္ပံပညာရှင်သူအကောင်းဆုံးစပွဲကိုလုပ်တယ်ပေါ့เนาะဟုတ်တယ်ဒီမှာဖျားခင်ကလည်းသူကလည်းအကောင်းဆုံးစပွဲကိုလုပ်တာဖြစ်တယ်ပေါ့เนาะပြီးရခါနောက်တစ်ခုပေါ့เนาะအာတိုက်အမြင့်ကြီးစောင့်မယ်ပေါ့နော်ဘယ်နဲ့ထက်ဆိုရင်သိပ္ပံပညာအရင်ထုံးကားရတဲ့ခါမှာသူလည်းစောင့်နိုင်တာဖြစ်တယ်။ဘုရားမပါဘဲနဲ့သူကစောင့်နိုင်တာဖြစ်တယ်။ဒီမှာဘုရားခင်ကလည်းစောင့်တယ်ပေါ့နော်။ပြီးရခါမှာဟုတ်ပြီလူလုတ်ပြိုင်မယ်ပေါ့နော်။လူလုတ်ပြိုင်မယ်ဆိုသိပ္ပံပညာရှင်ကဟိုမြေကြီးယူလိုက်တယ်ပေါ့နော်။ဒီရခါမှာဘုရားခင်ကသူ့ပါပြောတယ်ဆိုမထိနဲ့အဲ့ဒါငါဖန်ဆင်းတဲ့အရာဖြစ်တယ်ပေါ့နော်။အာမင်အဲ့တော့ဒီလိုဟိုပုံပြင်လိုမျိုးပေါ့နော်ဟာတလိုမျိုးပြောတာဖြစ်တယ်ဒါပေမဲ့တကယ်ဟိုပြန်ပြောစင်ချင်ကြည့်မယ်ဆိုရင်တကယ်ပဲဘုရားခင်ကအရာခက်သိမ်းကိုပိုင်တာဖြစ်တယ်ပေါ့နော်ခါကြီးကျွန်တော်သိပ္ပံညာနောက်ကိုလိုက်ပြီးတော့သိပ္ပံညာကိုချီးကျူးမိရဲ့အခြေအနေဖြစ်မယ်အဓိကအရင်းမြစ် source ကတော့ဘုရားသခင်ပဲဖြစ်တာဖြစ်တယ်ပေါ့နော်ကျွန်တော်ကဘုရားခင်ကိုတိုင်ပြီးချီးမွမ်းတဖို့ဖြစ်တယ်အာဒီအားဖြင့်ကျွန်တော်တို့ဒီထိပဲရင်သွားမယ်ပေါ့နော်အာနောက်မှပဲဆက်ပြီးတော့မှတခြားကော့ဒီပြန်ပြီးလေ့လာကြမယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီနေ့အာဒီနေ့ပြီးသွားတာဆိုရင် Almighty ဘောနော် A ပြီးတော့ Father Bear God ရဲ့ C Creator God ဖြစ်တယ်။ဘောနော်အဲ့တော့ပါလေကျွန်တော်တို့အခုချိန်မှာဘောနော်အကုန်လုံးမတည့်ရပြီးတော့မှကျွန်တော်တို့ဒီကျွန်တော်အခုကြားတည်ရဖြားခင်နာမတော်တွေကိုဘောနော်ကျွန်တော်အတန်လွတ်ပြီးတော့မှချီးမွမ်းရတော့ကောင်းမြတ်